ကျွန်တော်နာမည်ကဆရာ James ဖြစ်ပါတယ်ဒီ channel လေးကနေဘာသာတရားဆိုင်ရာဗုဒ္ဓဘာသာလေးတွေတည်တည်သိထားတာလေးတွေလေ့လာပြီးတင်ပြသွားမှာပါကျွန်တော်ရဲ့တင်ဆက်မှုလေးမစတင်ခင်မှာဒီ channel လေးကို like and subscribe လုပ်ပေးကြပါလို့ချိုးတင်တောင်းခံရစေဘာသာတရားဆိုတာလူရန်ဒီပိုင်းမှာမြတ်နိုးတံပိုးထားကြတာပါဘာသာတရားဟာလူမှုနယ်ပယ်မှာအတိုင်းအတာတစ်ခုထိအကျိုးတက်ရောက်နေတာလည်းဖြစ်ပါတယ်။ကမ္ဘာပေါ်မှာယုံကြည်ကိုးကွယ်မှုပေါင်းစုံအယူဆပေါင်းစုံဖျားရှိဝါဒီတွေဖျားမဲ့ဝါဒီတွေမျိုးစုံတွေ့ရမှာပါ။ကဲဒီနေ့လူတွေလက်ခံထားကြတဲ့ဘာသာတရားဆိုတာဘာလဲဆိုတာဆွေးနွေးကြည့်အောင်။သင်ခံယူချက်နဲ့ဘလို့ကွာဟမှုရှိတယ်လဲဆက်လက်အားပေးကြည့်ပါဦး။ဘာသာတရားဆိုတာဘာလဲဆိုပြီးအင်တာနက် Google မှာရှာကြည့်လိုက်တော့ဘာသာတရားဆိုတာတာမန်ထက်ထူးခြားတဲ့သူတော်သူမြတ်တစ်ပါးဒါမှမဟုတ်ဖခင်ကိုယုံကြည်မှုရှေခိုးကုတ်ွယ်မှုလို့ဆိုထားပါတယ်။နောက်ပြီးတော့မိမိယုံကြည်ရာအတိုင်းကျင့်ကြံအားထုတ်မှုကိုယ်ွယ်စည်းကမ်းမှုလိုက်နာကျင့်ကြံမှုလို့လည်းဆိုထားပါတယ်။ဘာသာတရားဆိုတာဘာလဲဆိုပြီးဆက်လက်လည်လာကြည့်တဲ့အခါမှာဘာသာတရားဆိုတာယုံကြည်သက်ဝင်မှုနဲ့ချင့်ကြံအားထုတ်မှုတူညီတဲ့အစုအဖွဲ့တစ်ခုလို့ဆိုပါတယ်။ဒီအစုအဖွဲ့ကကြိုးကြောင်းဆင်ခြင်မှုတဘာဝဖြစ်စဉ်စကြဝဠာကြီးဆူတောင်းခြင်းကျင့်ဝတ်ဝိနည်းတော်များစတာတွေနဲ့ဆက်နွယ်နေတယ်လို့ဆိုပါတယ်။နောက်ပြီးတော့ဘာသာတရားဆိုတာသူတော်သူမြတ်တပါဒါမှမဟုတ်ဖယားနဲ့လူတွေကြားယုံကြည်မှုစိတ်ခံစားချက်တတ်မှတ်ချက်ကျင့်ကြံမှုတွေနဲ့ဆက်နွယ်ထားတဲ့အစုအဖွဲ့လို့ဆိုပြပါတယ်နောက်တစ်ခုကြတော့ဘာသာတရားဆိုတာဒူညီတဲ့အပြုမူလေးနဲ့ဒူညီတဲ့အပြုအမူနဲ့အလေးထားလူချင်းဝတ်နေတည်ကဘာကြီးဖြစ်တည်မှုဆိုင်ရာခံယူချက်စာပေချမ်းကံအထွတ်မြတ်ထားရနေရာဒေတာများအထွတ်မြတ်ထားတဲ့အရာများအနာဂတ်ဆိုင်ရာခံယူချက်နောက်ဘဝနဲ့သက်ဆိုင်တဲ့အချက်များနဲ့ကျင့်ဝတ်ရှိကြတဲ့အတိုင်းအဝန်းအနေနဲ့လူသားတို့နဲ့တဘာဝထက်လွန်ကဲထူးခြားတဲ့ပုဂ္ဂိုလ်တို့အကြားဒါမို့ရင်ဖခင်နဲ့လူတို့အကြားဆက်သွယ်ပေးခြင်းလို့ဆိုပါတယ်ဒီအတိုင်းအဝန်းကိုတူညီတဲ့လူမှုအတိုင်းအဝန်းအတိုင်းအဝိုင်းနဲ့ယဉ်ကျေးမှုဓလေ့ထုံးစံများကိုပေါင်းစပ်ထားတဲ့စနစ်တစ်ခုလို့ဆိုပါတယ်ကဲမိတ်ဆွေတို့အနေနဲ့ပေါ့ဘာသာတရားကိုဘယ်လိုသတ်မှတ်ပါသလဲမိမိရဲ့အထင်မြင်ယူဆချက်ကို comment မှာရေးပေးခဲ့အောင်เนาะနောက်တင်ဆက်မှုများမှာပြန်ဆောင်ကြရအောင်ကျေးဇူးတင်ရှိပါတယ်